Alo bé mình là bà bia, em chụp phim YouTube channel này nên bia lấy video cho số like bà đấy. Thì cái này mà đó, sẽ công video gì ra thà đấy. Bởi vì phim này là những sao ấy, ở bên lý của tên sẽ bị bà mẹ nó. Thì sao ấy đó, lưu người đi ở đây, ở thứ của tên đó được công một đấy, sao ấy lấy tự bà. Hóa cho lấy số đó, thì sao ấy thế mà gà, làm cho người đấy tù đấy, ở lúc mà ở xe mẹ bị đấy tù đấy, bà lưu lưu bà cái em mà tù đấy ở đây. A do ye a video, ye da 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 Sa tapu ne leza lai na mu, pinya ne tapu tamu. Pinya shi ji ga le, ten di bo ga le shi yi, pinya le shi yi, yin ma sa yue, kuma dwe ne do, me ta ne ka za le, ti ne a dwe, me pye le mi hu ho le yi. Ma ga du le, wam yang zwa pye, pinya shi go ukha yi dwa le yi. Pinya go tapu da le lu ti au ha, tu ye a yi a dwe ma go. Amya so tishi nai ba de ma ga du ha pinya go tan pho tha de pinya shi go tan pho tha de tan pho tha mu ne atu chi ka de dilo chi ka de akha ma pinya shi ye ma che ga emeta ma ayi ba de ma che so da ga lu dai pe ja da bae thin ya mi ya pe ja de ma che rue go ta ya de tu rue le shi de ma ga du go bo ga shi de so da a lo go pyo da ba A lô lô đa gô chì bì, bì nhà xì gà mà chè bìu đà bà. Dì lô lô yà hà, bố ngàn xì đè tù đùi tà, lô lê lô thà xì đè. Tùy đó chà xà, bìu mù lô gà in đà đùi hà, bố đà gô chì mà xì đè, gà gô mì xì đè. Càng đò âm mù gô bìu chè á bì, càng đò gà ạ chô bì mè sô đà gô, bì nhà xì gà dì đè. Bì nhà xì bì nhà đà sô đà, bò mì đà mà hô bà. Lá mà khá lô tàng mì lô, bà khô chên tay mì lô tí là đà mưu, tuy là đà mưu lè mà hô bà. Xa bà đè, xa bà bè mẹ, bì nhà xì sổ đò bố gô đùi gô, lưu đùi tí đà mìa đè. Bì nhà xì gô xa bùi chên, mì vè xì kà chên hà. Mà gà thù mà chì mà đò, ả yì ả chên đùi xì nè đè sổ đà, tí đà nì đè. Đi ả chè hà mà gà thù yè, sàn tà phô ám mà gô, thô bò bìa đà lại chên bè, chì bà đè. Đà gà lô bì nhà xì gô, mà mì huê mà xí kè bú xù yên. Tà mà mà chè đùi gù tà, mà gà đù gà yà xì mà bà. Ê đi tà mà lù đùi xì gà, tà mà mà chè đùi hà, tà mà ị yè chèm chì tà mô lù, cú yè sàn tà phù ảm mà gà lè, tà mà thè bà mà mà bò bù. Đà dào, tù lù cô lù lù đùi xì gà, ạ chà nhà đùi gù, tà yà tù đùi hà, tà mà ị chè nì tà yà mà bè, yà tà nì gà đà bà. Bì nhà gù cô đài tà phù tà mù mà, A cha tu đuổi dẹp tiền nhà gia đuổi gù, lấy ra lấy nà, ở đây mà biểu chính cả, ở đây cả cha bà đấy, ngã ta ta đấy, ngã ta to đấy số đấy, lù đuổi hà, cố cố bây giờ làm mất chết chú đã mổ lù, em nhà ta mà cha đấy, san ta phố đuổi này, lối chọn đi cha bà đấy, lấy ra lấy nà bi, nhà ơi chia hà, tiền nhà gù bố mồ nhà sĩ gì đó lù, mày nhà đi mà cha đi, mày đi thế đó gù lên, nhà là đấy, ta là đấy, đi là đấy. Đã hà bì nhà gù, tàn phô thà mù gà nì, nhà xì là đè, gù ạ tù ạ khuê gàng đì phía bà đè. Vì phà yì gù, bà lù chù mù lè. Mà ngà đù gù, vì phà mẹ tù mù xì bù lù đò mẹ thèn bà nè. Lù ạ mẹ nè tì chà khuê đù ạ bì, sàn tè đè ạ mẹ xì tù rì gù, vì phà chà xà mẹ bà. Vì phà yì xì mà, tù đè đà sù bì, chù ngô tù dà tù rì lè xì tà rù. Ở vì phà mẹ khà nè đè, A vui phá mạc khá yếu đá tù rì lè xì đè. Tại kè đó, vui phá yếu sổ rai mà gọng đọ mà hô tà rù. Vui phá yếu sổ rai lè gọng đọ tò mà hô bà bù. Vui phá yếu nè bà tà lù a chè tù chè khuê bì yô chèn bà đè. Nà bà tè, thao bìa vui phá chèn. Nà bà nè, sê tà nà nè vui phá chèn. Nà bà tù, a bìa tè vui phá chèn tù bìa bà đè. Nà bà tè bìa tè, thao bìa vui phá chèn à, bì nhà xìn a sê mà lô lô yà đè. Vui phán yế bà. Bì nhà xin gà, tì tì chà chà mạ mạ gà gà, tì đè ạ tì nè thao bìa đà. Thao bìa đè sù gà đè gà chuan nhìn mù xì đè.
မှားနေတဲ့ဆိုရင်ဘာကြောင့်မှားနေတဲ့ဆိုတာကိုအကျဲ့အလဲနဲ့ထောက်ပြဝေဖန်တာဒါဟာသိကောင်းတဲ့ဝေဖန်ရေးပါပညာရှင်အစိကပြောလာပြီးဝေဖန်လာပြီဆိုရင်တော့ဂယုစိုက်ပါပညာရှင်ကိုစိတ်ကပ်ပြီးပြူသေးတာကိုပြူပြင်ပါနဘာနဲ့ဖြစ်တဲ့စေတနာနဲ့ဝေဖန်ခြင်းကတော့ပညာရှိလို့သိချင်မှသိမယ်ဒါပေမဲ့မဖြစ်သေးတာကိုမဖြစ်ရအောင်ဖြစ်သေးတာကိုဖြစ်ရအောင်ချစ်စိတ်နဲ့ဝေဖန်တာအရာစကားနဲ့ပြောရမယ်ဆိုရင်တော့ချစ်လို့ပြောတော့မှတ်ပါပေါ့လေဒါကလည်းသေမွေးပါတယ်ကိုယ့်ရဲ့တုံ့ပြန်မှုဟာတစ်ဖက်သားရဲ့စေတနာကိုမစော်ကားမိဖို့လိုပါတယ်သူကစေတနာနဲ့ချစ်စိတ်နဲ့ထောက်ပြတာကိုယ်ဆွေမျိုးမိုးလို့ကိုယ်မွေးဆွေမိုးလို့ကိုယ်တငယ်ချင်းမိုးလို့ကိုယ့်ရဲ့လူဖို့ကြိုင်ဖယ်မိုးလို့ကိုယ့်ဆရာမိုးလို့ကိုယ့်တပည့်မိုးလို့ဆိုတဲ့တန်ရုံးစင်တဲ့ဝေဖန်တာပါတာရိယအချက်ဖြစ်တဲ့အပြည့်တင်ဝေဖန်ခြင်းကတော့ကိုကဘာလို့နေနေမကြိုက်တာပါကောင်းတာပဲလို့လို့မကောင်းတာပဲလို့လို့အပြည့်ပြောမှာပဲသူအလိုကကိုလှုံလိုက်တာနဲ့အပြည့်တင်ဝေဖန်မှုကအလင်းအမြတ်ရောက်ရှိဖို့ပါပဲဒီဝေဖန်မှုကိုကြားတော့တော်တော်သီးခံရတယ်လူတော်တော်များများကထိတာနဲ့တုံ့ပြန်ခြင်းကြတာကိုသူကတော့ဝေဖန်မှာပဲဒါမျိုးကိုရှင်းပြရင်ပုံမှုရှုံထွေးစေပါတယ်တချို့ကိစ္စတွေကလုံငန်းကိစ္စမပြီးမြောင်းခင်မှာဝင်လေးမြင့်တော်ဖို့မဖြစ်နိုင်တာတွေရှိတယ်ကိုကချားပြလိုက်မှဝင်ရောက်ဆွဲဖက်လို့ပြက်သွားတာမျိုးပါစောစောကပြောခဲ့သလိုပဲဝေဖန်ရေးဆိုတိုင်းကောင်းတာမဟုတ်သလိုမကောင်းတာလည်းမဟုတ်ပါကိုအပေါ်မှာတော့မူတည်တာပေါ့ကိုကထောက်ပြဝေဖန်ခြင်းကိုလက်မခံပဲစေတနာနဲ့ဝေဖန်မှုလောက်ကိုသာလက်ခံမဲ့ဆိုရင်ကိုရဲ့အမှားကိုရဲ့အာနေချက်ကိုယ့်ရဲ့လိဟမှုတွေကိုကိုမသိတော့ဘူးနောက်တစ်ခါစေတနာနဲ့ဝေဖန်တာကိုလွယ်မွားစွာတုံ့ပြန်မိရင်စေတနာကိုစော်ကားသလိုဖြစ်သွားပြန်ရောပြည့်တဲ့ဝေဖန်ခြင်းကိုတော့သီးခံလိုက်ပါ ဩဒါသူ့ရဲ့မူလစရိုက်ပါပဲငါဘာလို့လို့ဘယ်တော့မှအကောင်းကျောင်းမှမဟုတ်ဘူးလို့ဆိုပြီးသီးခံလိုက်ပါလမ်းညွန်ကအရေးကြီးတယ်လမ်းညွန်မှုကသိကိုအရေးကြီးတယ်လန်းခေသွားရင်တောင်မှလမ်းညွန်ကောင်းရင်မြမြရောက်တယ်လမ်းညွန်ကိုယ်တိုင်ကဝေးလက်နေရင်သွားတဲ့လူကလည်းမျက်စိလက်တတ်ပါတယ်ဘဝကိုပေါ်ပြိုတိုးတက်ဖို့အတွက်လမ်းညွန်ဖို့လိုအပ်ပါတယ်လမ်းညွန်ဆိုတာဆရာပါတကယ်တော့ကိုယ်ဘဝကိုမှန်ကန်တဲ့လမ်းကြောင်းကိုရအောင်တမန်ကူညီကြသူအားလုံးဟာကိုယ့်ရဲ့ဆရာတွေကြီးပါပဲဒီလူတွေအားလုံးကိုကျေးဇူးတင်ရမှာပါကျေးဇူးကိုဘယ်တော့မှမမေ့အပ်ပါမိကိုစိတ်နဲ့လမ်းညွှန်မှုခံယူတာကိုတိကျစီဖြည့်ချောင်းသိဖို့လိုအပ်ပါတယ်ယောက်ျားပြည့်စုံမိန်းမပြည့်စုံသူတစ်ပါးကိုအာကိုပြီးလုကန့်ရတာမျိုးသူများစီကနေတောင်းခံပြီးငွေကြေးသုံးဆွဲရတာမျိုးဦးစီးဦးဆောင်တဲ့အလိုမလိုချင်းတာမျိုးတွေဟာမိကိုစိတ်တွေပါငါမိဘစီကနေတောင်းခံပြီးသုံးဆွဲမယ်ငါယောက်ျားစီကနေတောက်ခံပြီးသုံးဆွဲမယ်ငါမိမစီကနေတောက်ခံပြီးသုံးဆွဲမယ်ဆိုတာမျိုးနဲ့ရေသားကိုအချောင်စိတ်ဟာမိခိုစိတ်ပါလမ်းညွှန်မှုကိုခံယူတာဟာကိုယ့်ထက်တာတိကျွမ်းကျင်တဲ့ပညာရှင်စီကနေသင်ယူတာနိနာခံယူတာပညာရှင်တွေကျွမ်းကျင်သူတွေတာတိသူတွေပြောတာကိုခံယူခြင်းဟာလမ်းညွှန်မှုကိုခံယူတာဖြစ်ပါတယ်တကယ်လို့မာဂတုဟာပညာရှိရဲ့လမ်းညွှန်မှုကိုမခံယူခဲ့ဘူးဆိုရင်ဘယင်ပြည့်ချင်မှာပြင်းမှာပါပညာရှိမဟုတ်ပဲပညာရှိသလိုလိုခါဝါဝါလူတယောက်ဟာမပြည့်မိတ်တန်သိနိုင်တယ်လို့နမိတ်ဟောလိုက်ပါကမာဂတုအနေနဲ့လည်းဒီနမိတ်အဟောကိုလက်ခံယူကြည့်မယ်ဆိုပါကအသက်အိုးအေးအတွက်ပြေလွှာပို့ခုရမှာပါမကြွန့်ကျင်ဘဲနဲ့မတိကျမသေးချဘဲနဲ့ညှော်ချမှုတွေထေရမြေရပြောတာတွေဟာတပည့်လူဒုက္ခရောက်တဲ့ဆိုတာကိုတတိပြူရပါလိမ့်မယ်မသိရင်မသိဘူးပြောရရပါမယ်မသိဘူးလို့ပြောရင်အထင်သိခံရမှဆိုလို့ဆိုပြီးထေရမြေရပြောတတ်တဲ့အခါတည်တော့ရင်တော့ဘာမှပြဿနာမရှိပေမဲ့လွဲချုံမဲ့ဆိုရင်တော့တပည့်လူအတွက်သိကိုနိမ့်နာပါတယ်ဒါကြောင့်ပြောတာပါတန်းရင်လဲတမ်းမှမတန်းရင်လဲမတမ်းမှမတတတတွေဟာဒုက္ခပေးတာနဲ့ဆိုတာကိုပြောတာပါ
Lanyo mu ma phu ga lu den a twae a ye chi ba de. Tho tho kle twae a twae ka do pu ywe pu ywe a ye chi de lu so ya ma ba. Kle twae ko man kan de te ma mu ne te pya mu shi ma chi pin la de a kha ma a ye twae pi wa de lu do de phit la ma ba. Lu so lu mai a phit yau shi twa da ga le lanyo mu pyu tu ye a se a tan chao ba. Lu do lu gong phit twa de so da ga le Lanyo tu ye a se tan chao ba. Ko ta lin ye a di ka cha da man ba de. Ko dai ga do yan no bi ta won shi ba de. Ma ywe mu lan chao ma yau shi twa de so yin le ko be khan ya ma ba. Kaw mo de lan chao a po yau shi de so yin le ko be san ya ma ba. Ta kha ko ga tu mya go lan nyon mu pyu ya ma le kaung de lan go nyon lai ta ne a di lu kaung twa yin nga a twae sa phau pe twa ma la mu twa ma la so da myu de go shaung chin ya ma me pa mwe chin kaung ti sauk ba pa mwe chin kaung ne pa mwe chin kaung ti sauk da ne ga do ma tu ba bu pa mwe chin kaung so da kaung ni de pa mwe chin go pyo da ba pa mwe chin kaung ti sauk de so da ga do သူတစ်ပါးကကောင်းကောင်းမကောင်းကောင်းကိုဘဲကကောင်းပြီးသူတစ်ပါးရောကိုပါကောင်းမွန်တဲ့ဘဝအခြေအနေကိုရရှိစေတာပါပါဝကျင့်ကောင်းဆိုတဲ့နေရာမှာပါဝကျင့်ကောင်းကိုဘယ်လိုတည်ဆောက်ရမလဲဆိုတဲ့အချက်ကအင်မတန်မှလိမ့်နေပါတယ်ပထမဆုံးအချက်အနေနဲ့ကပါဝကျင့်ကောင်းတည်ဆောက်ရမှာကိုကကောင်းရမှဖြစ်ပါတယ်သူမြောက်ကကိုအဖို့ကောင်းမှကိုကပြန်ကောင်းရတာမျိုးမဟုတ်ပဲဘယ်သူကောင်းကောင်းမကောင်းကောင်းကိုယ်ဘက်ကတော့ကောင်းရမှာအခြေအနေအရရအပေါ်မှာအခြေခံပြီးပဝုတ်ကျင်ကလူတွေအတွက်ကိုကကူညီမှုပြုနိုင်ရပါမယ်ကိုမိသားစုကိုမိဘကိုဆရာကိုတငယ်ချင်းကိုရဲ့လူဖောကင်ဖက်ကိုရဲ့ဆွေမျိုးစသဖြင့်သူတို့အပေါ်မှာကိုကပဝုတ်ကျင်ကလူကုန်းတယောက်ဖြစ်ရပါမယ်ရဟတော်အရှင်သောနာရဲ့ဖခင်မိုးဆိုးကြီးဟာတတလူဒူလေးထမ်းပြီးသမိန်တရေချိန်ငယ်ဆိုင်ဆဖောပဒဖာပြီးဝါရီကြောင်းပါတယ်အမြဲတမ်းသူတစ်ပါးအသက်ကိုသတ်ပြပြီးချင်တန်မှုယူနေတဲ့အတွက်ဘဝကိုအာကူးသူနဲ့တိဆောက်ထားသူလို့ဆိုရမှာပါကြမ်းကြမ်းမှမှအသက်ရှင်လှရှားနိုင်စေမှာဘဝသခင်ယေရှုရှင်ဖခင်မိုးဆိုးကြီးကိုဗုဒ္ဓရဲ့အစိုးအမနဲ့တောသင်ဆုံးမဟောပြပါသေးတယ်မိုးဆိုးကြီးကလက်မခံနိုင်ခဲ့ပါဘူးအရှင်သောနာထံရောက်ရှိခြင်းမှာအိယကျော်ကပယ်လဲအခြေအနေရောက်နေပါပြီအရှင်သောနာကိုတိုင်အနိကပြူစုယူရခြင်းမှာငါသာအဖေကိုကြပါဦးခွေးတွေဝိုင်းလိုက်ပြီးကိုင်းနေတယ်အော်ပါဦးငေါ့ပါဦးချောက်ပါဦးငါသားရဲ့လို့ဩရှာပါတယ်အော်ငါရဲ့ဖခင်ကြီးငရဲ့နမိတ်တွေထင်နေပါလားလို့တီးလိုက်ရခြင်းမှာအနာကမခွာတော့ပဲနမိတ်အယုပြောင်းပေးပါတယ်အတူယူစရာကောင်းတဲ့အာယုပြောင်းပွေးပုံလေးကမှန်တောင်းစရာလည်းကောင်းလားပါတယ်။ပါတဲ့ဘွေခုပြီးတကကြီးဟောဒီမာပန်းဖျားလူရမယ်ဖျားကိုပန်းလူရင်ကုသိုလ်ရတယ်ကုသိုလ်စေတွေဖြစ်မယ်တကကြီးရဲ့လူပြောပြီးလက်ထဲပန်းပွေလေးထည့်ပေးလိုက်ချိန်မှာပန်းပွေလေးကိုလက်နှပန်းနဲ့ကင်လက်အိုးကြည့်ဖျားအာယုပြုပြီးကပ်ပါတယ်။ခဏအကြာမှာတော့ငါသာငါရဲမဲတော်တွေရလာကြပြီကွယ်လို့မိုးဆူကြီးကပြောပါတယ်နတ်သမီးတွေထင်လာမြင်လာတဲ့အတွက်နတ်ပြည်နမိထင်လာမြင်ဆိုတာကိုတာယေဟန်ဖြစ်တဲ့အရှင်သောနာကသဘောပေါက်နားလည်သွားခဲ့ပါတယ်မကြာခင်မှာပဲမိုးဆူကြီးကွယ်လွန်သွားပြီးနတ်ပြည်ရောက်သွားပါတယ်ပလဲဆရာတော်တိချင်းရဲ့အချားတစ်ဖက်မှာစာအုပ်မှဒီပိုဝတ္ထုဟာဖခင်အတွက်တာယေဟန်တော်ကပန်ဝန်းကျင်ကောင်ဖြစ်ခဲ့ပါတယ်ဖခင်အတွက်မိခင်အတွက်ဆရာအတွက်ဦးကြီးဦးလေးအတွက်ဒေါ်ကြီးဒေါ်လေးအတွက်ညီအကိုမော်နှမအတွက်တငယ်ချင်းအပေါင်းအသင်းတွေအတွက်လူဖို့ကင်ဖဲတွေအတွက်ကိုကပဝတ်ကျင်ကောင်ဖြစ်ဖို့လူအားပါတယ်လူတယောက်ရဲ့အစဲတန်းဆိုတာဟာသူပြောတဲ့စကားထက်ကနေလှဟပြားဆုံနေတာပါတပည့်လူကိုနှိမ့်ချပြောလိုက်တာနဲ့ကိုသိခါကမြင်တက်လာမှမှမဟုတ်တာပဲကြသည်မှလို့ပူပြင်းစာရေးဆရာဆရာမင်းစွန်းတသမပြောပြတဲ့ယူကစိုးကချက်ကနံပေးတဲ့ပူပြင်းကလေးပါလူတယောက်ကသိမ့်မတမိန်အောင်မှာ
ये गाले कांग कोबी गाले शीरो नीले निकें यावें तो तो आ ऐ बात रे लेगले तो प्यू प्यू ने सुरो ऐलो कांग डाबो अरे ते पे जी मा ऐसा योगेशो जी शीरे तू ऐने भी सोये योगेशो का नो नो भी घना पे बात रे वातना मैं बारा मचोबू योगेशो पे रे घना लोग का डेबे ठोए बात रे नगड़ो सही बात ला रे योगेशो का गाने थाईलो गागो मजा डाबे सोबी छेठो बात रे यो यो जी जी ने ठोड़ा बो अच्छा तू रे गोड़ो में प्योबू अच्छा तू रे गो प्योलो शीयें अच्छा तू रे ने काम साइयें छमे पावे ने मा सोलो में प्योबू अच्छा तू रे गाले बोड़ो रे अच्छा कनारे पेड़े सूरे पोगो रे सीमा कना तो आटाऊं जारे अच्छो चारो ले एमे टाऊं रे अटे से रे टाऊं रे नमे टाऊं रे सदमे प्यूरो जारे छे पोईरो तू ठोड़ा कनागा मठोबू नीरो नीसा रे पाले मठो मिलो दा मपाउ दा अकुरो तो ने बे चीना ले यारे सुबी पी दे तो गाले थोजी ने साये यारा तो रो ने दे नए पन माले योगेशो जी का मप्ये मकुए गनाम पे दे तीजे का मारो पाले ठो में सुबी पाले ठो रा थोजी गाले पु म्यान ला दे छे ठो रो लोए ब्याने पावा छे द्वारे दे जामियो का कल्टा मारे योगेशो का अकु डेम बे रो भूले अजिंगा में दे पे रा योगेशो को अभी मैं प्योर ये बूं ते के पंग में कनान चामा मैं बेबी ने मां सोलो डीलो ने छेड़ डाइ ठोठो ला रा सीधे शुंगे पी सीधे गाले कोमी लेमी आंचे ले कोई भी अरे ते पे आओ माले मैं द्वारो बूं योगेशो ने ठाटू मां सोलो नव ते पे ते पे गाले अजी कांडे कोबी के ले सीधो अजी लो नीले निके ऐलो कांडा ने ते पे प्योर त्वाटो ले उसोड़े अतांगो चाले यादे दिया तांगा कंगो यिनी बाडे लो सेठे मारो ठेने लुगा कोबी ब्यालो यंबी ओलाई डो योगेशोगा चांदे मालो बालो प्योदे डे योगेशोगा ले ते में अल्हे खाया लो प्यांग अल्ला लुगा ले ते में आउ प्यांग ए मा सो जादा बा ती बोबी गले मा सो ये लान्यों मु मा युंदा ने योची मु मा युंदा गो पो प्यांग नी दा बा अमने के अपने लोग मा दी पूंजी ठेका डाइ अपने अपने डूगा म्याजी बा दी हादा पूंजी कलेगा ने लान्यों मु अमायुन ने योची मु अमायुन को नमूना युनाइ बारे मीबा अपो टावों ची बा मीबा शिलोदा को लु अपने को जाना ने सोडा को दरी या बा दी तरी ने अडू मीबा ये चीजों को ती नाले बा मीबा अपो टावों ची बा लो सोडा ने पते भी मिसु डेव का मिला रागो प्यां प्यो प्यां चीन बारे तू का लूंगे से आवं डेव बा मिबा का टावों मची गए बु अचूत भी अपे बो अपे का मुझे लगता भी कले को ब्यूज़ साशामु मिशी बु कले दे मुझा डागा म्यारो अमे पियतु मा इमे डां तू का यंग दे कले लिंगा छायो लंगे सुरो योगा यारा मलुए बु दिखे मा कोसे नो गाले असाजा अतो अदा वेंगे ने यादी लो मैया वो पावोजी गा लूडे सुम्यो डे गा ले कुंजी जा रे अकु सेवों पिला डे लूंगे ले सुई उले पिदू गा चंचा बेरा पिन्या ये माले ठुचों डो डी लूंगे गा सेवों पिला डे डी लूंगे गले गा अपे शी डे लू मयुसा बु तबे में अपे गा डो तशी तेंशा शी ने डे तुमा उले गा दा तू अपे पिदे लू खान यू ठा डे बालो अपे येंगो अपे लो अभी मैं मैं बियों डाले सुरो अपे पियतु का दूर अपो मा ताऊ मचे गए लो बा तने डो उले पियतु का अपे को लो आते सिवाडे अवोटे डे अतो संडे गुजे बावे ठेके डो भी काये का वसी का मनोगा ने ये माँ मिके तम्या चेपो वंचा ताऊ बहु पियो डे उले पियतु का पियो लो डा अपे ये को तुआ डो या मा से अवो लुंगे लेगा डो मतुआ चेपो तम्योरें ने भी मैं अबे ये सी को दुआया मा अबे ये ने मैंने चिंसा या मा को तो सो नहीं रे प्योया में सगा गाले पैगा सालो साया मा मती भूखी नहीं रे ठाको उले भी तो गा ये जामी दे उले या से आवो लूंगे अबे ये माँ बा से आवो लूंगे ले ये अबे ने सोये जब पा ऐसे सोये म्योटो सां पारे ता अबे गा ता दो अबो मा पाके वोटे या मचे के भूसोड़ा उले दी दे तायो बलू मीदले लू मीदो होते उले
အပေရသားတို့ညီအကိုမန္တမတို့အပေါ်မှာတာမောမကြည့်ဘူးတကူကောင်းတမားပါသူရှာလို့ရတဲ့ပိုက်ဆံကုန်သူတယောက်တည်းတန်ဆာမှုရပြီသူဆွဲခဲပါတယ်လို့ဆယ်ဝန်လူငယ်ကပြန်ပြောတယ်ဒီလိုကွာသားရဲ့သားအဖေကကျောက်ပညာကိုဘယ်နဲ့တန်းအတိသင်ခဲရလဲသီလားအဖေကကျောင်းတော်ကောင်းကောင်းနေခဲဖို့မပေါ်ပါဘူးဦးလေးရာသားကရောဘယ်နဲ့တန်းအတိပညာသင်ခဲရတယ်လဲသားကဆယ်ဝန်လေးသားအဖေကြောင်ကောင်းကောင်းမနေခဲ့ရဘူးဆိုတာကိုလည်းဦးလေးသိတယ်။သားကဆယ်အောင်ဝန်ဆိုတာကိုလည်းဦးလေးသိတယ်။ဦးလေးပြောချင်တာကသားတို့အဖြစ်အပျက်မဟုတ်ဘူးဆိုပါစို့။အဖေကကြောင်ကောင်းကောင်းမနေခဲ့ရလို့ပညာမတတ်ဘူး။သားသမီးတို့ရဲ့အပေါ်မှာတာဝန်မကျေဘူး။သားကဆယ်အောင်ဝန်ပညာတတ်။အဖေအပေါ်မှာတာဝန်မကျေဘူးဆိုရင်ဘာပဲလို့မြင်မလဲ။ပညာမတတ်တဲ့အဖေကတာဝန်မကျေတာနဲ့ပဲသားပြည့်သူပညာတတ်ကတာဝန်မကျေတာနဲ့ဘသူကပို့ပြီးတာဝန်သိမှုတာဝန်ခံမှုတာဝန်ယူမှုမရှိသလဲဆိုတာသမသာဆုံးဖြတ်ပါဘသူကပို့ပြီးနိုင်တာလဲဘသူကပို့ပြီးဆုံးရှုံးမှုကြီးသလဲလို့ဦးလေးပြည့်သူကပြောတော့သားပြည့်သူကအဖေပြည့်သူရဲ့တာဝန်တွေအားလုံးယူပြီးလေးလေးနက်နက်ဝန်ချတောင်းပန်ကတော့တဲ့အခါအဖေပြည့်သူကလည်းဝန်ခံပြီးသားကိုဖမ်းငုပ်ပါတဲ့သားပေါင်းနှစ်ယောက်ရဲ့မျက်ရည်တွေဟာဝမ်းသာပီတိမျက်ရည်တွေဖြစ်ခဲ့ပါတယ်ဒီပုံပြင်လေးကတော့စာရေးဆရာခိုင်ခန့်စို့ပြောပြတဲ့ပုံပြင်ကလေးကိုအခြေခံပြီးရေးပွဲထားတာပါအပြစ်မခံယူပါနဲ့ဒီဇာလန်ကလည်းအပြစ်မှာတကယ်ဖြစ်ပျက်ခဲ့တဲ့ဇာလန်တစ်ပုဒ်ပါစိုးစိုးကဇာလန်နဲ့သိမကွာဘူးမိဘကျေးဇူးဇာလန်ပါဦးကျော်တယောက်စာရေးဆရာနဲ့တွေးချင်ဆိုချင်လို့ဆိုပြီးစားသားဆိုင်ကြီးတစ်ဆိုင်မှာခြေလိုက်ပါတယ်ဦးကျော်နဲ့ဇာရေးဆရာကမိတ်ဆွေအရင်အကြတွေမဟုတ်ဘူးဇာရေးဆရာရဲ့မိတ်ဆွေကနေမိတ်ဆက်ပေးမှုကြောင့်အပြင်းမှသုံးလင်းကြီးပဲတွေ့ဖူးတာပါဦးကျော်ကအသက်50ဆုံးဆုံးလူလာပိုင်တယောက်ပါစီးပွားရေးလုပ်ငန်းမှာလည်းအထက်အလဲအောင်မြင်နေသူတယောက်ပါစားသောက်ဆိုင်မှာသီးတာခံရှိတယ်အဲ့ဒီအခန်းမှာဦးကျော်နဲ့ဇာရေးဆရာနှစ်ယောက်ပဲရှိတယ်တွေ့တွေ့ချင်းမင်္ဂလာပါလို့အပြင်းအလာနှုတ်ဆက်ကြတယ်ဆရာဘာအချိုကြီးတောင်းမလဲလို့ဦးကျော်ကမေးတယ်။ဇာရေးဆရာအရေးပြရမတောင်းတာကိုဦးကျော်သိတယ်။ဦးကျော်ကတော့ပြရတစ်ခွက်နှစ်ခွက်တောက်တယ်။ဆရာကကျော်တော့မေးစရာရှိလို့ပါလို့စကားဆားလာတယ်။ဟုတ်ကဲ့ပြောပါ။ဒီလိုဆရာရဲ့မိဘပြင်မှရင်အပြစ်ရှိမရှိကိုတော့ကျွန်တော်သိတယ်။မိဘကသာသမီအချိုစီးပွားကိုပြဲအောင်လိုက်လို့ဆုံးနေတယ်လို့ဆိုပါစို့။အဲ့ဒီလိုမိဘမျိုးပြင်မှရင်အပြစ်ရှိပါသလား။ဒီလိုပြဒီမိကောကိုတိတကုဆရာတော်ဖရာကြီးတို့လိုပါမုခချုပ်ဆရာတော်ကြီးတို့လိုဆရာတော်အရှင်စေကိနာတို့လိုစသဖြင့်ဆရာတော်ကြီးကိုသာရှောက်ထောင်းရင်ပူပြီးသိတော့မယ်ထင်ပါတယ်ကျွန်တော်လည်းအဲ့ဒီလိုစေကူမိတဲ့ဆရာရဲ့ဒါပေမဲ့လည်းလမ်းမမိသေးတာရင်လောလောဆယ်သီးချင်တာရဲ့တို့ကြောင့်ဆရာကမွေးဖို့တတိယလို့ခြေလိုက်တာပါဒါဆိုရင်လည်းကျွန်တော်သီးတဲ့လောက်ပြောပြမယ်ဗျဥကျော်ကိုကျွန်တော်မိကောင်တို့ခုမိမယ်နံပါတ်1မိဘဆိုတာအနာတော်အနာတော်ဂိုင်းဝင်ဖခင်နဲ့တရားတဲထားပြီးပူဇော်ရမယ်ဆိုတာကိုလက်ခံလားလက်ခံပါလေဆရာနံပါတ်2အနေနဲ့ကတော့မိဘပြင်းမှရင်အပယ်လာမယ်ဆိုတာရောလက်ခံသလားလက်ခံပါလေဆရာလက်ခံရမှာပေါ့ဒါကလူတိုင်းသိနေပြီးသားအချက်တွေပဲနံပါတ်3ကတော့တီးသလိုလိုမတီးသလိုလိုနဲ့ဖြစ်နေတဲ့အချက်ပဲမိဘကဖခင်နဲ့တကိုင်းတည်းဆိုတော့မှားတယ်ဖျားယေဟန္တာတွေကအရိယသူတော်စင်တွေဖြစ်ပြီးမိဘကတော့ဥထုစင်တွေများတယ်ဖျားကအမှားမလုပ်ဘူးမကောင်းတော့ကိုမကြံစီတော့ဘူးမလုံဆောင်တော့ဘူးမကောင်းမှုမှတ်သမျှကိုမျက်ကွဲ့မှတော့မလုပ်ဘူးမိဘတွေကတာမာလူသားတွေဖြစ်တဲ့အတွက်သာသမီတွေရဲ့အကျိုးစီးပွားကိုရှေးမှတော့လကောင်းကိုယ်ရမှတော့လကောင်းပြည့်စည်အောင်လုပ်ကျင်လုပ်မယ်ကျေးဇူးပါဆရာကျွန်တော်အဖေနဲ့အမေကကျွန်တော်ရဲ့လုပ်ငန်းမှတ်သမျှကိုလိုက်လာဟတာဖြစ်စည်းနေတယ်ကျွန်တော်မကောင်းကြောင်းတွေကိုပါမွေးကျင်မှာလိုက်ပြောနေတယ်သာသမီ၄ယောက်ထဲမှာကျွန်တော်ကမိဘကိုလူကျွေးပြုစုစောင့်ရှောက်နေသူပါဒီလိုလူကျွေးပြုစုစောင့်ရှောက်နေတဲ့သားကြတော့ဒီလိုလူရဲ့လက်ချင်းဆိုပြီးကျွန်တော်ကပြင်မှားနေတာပါဟုတ်ပါပြီဦးကျော်ကြီးကိုမအခြေခံကောင်းတွေရှိနေတာပဲမိဘကိုပြင်မှားလို့အပယ်မချအောင်နေပါဗျာမိဘကလမ်းလွဲလမ်းမရောက်နေတဲ့ဆိုရင်လဲကိုကတက်မှတ်ပေးဖို့တာဝန်ရှိတယ်လေဒါကလည်းမိဘကျေးဇူးဆက်တာပဲမိဘကိုအမြင်မှရောက်အောင်
လူကောင်းသူကောင်းဖြစ်အောင်ကုညီလို့ရတယ်လေဒါမိဘကိုကျေးဇူးစားတဲ့ကုသိုလ်ပါအပြည့်တွေကိုမခံယူပါနဲ့မိဘနဲ့ပတ်သက်ရင်ကုသိုလ်ပဲယူပါဗျပြီးတော့မိဘကိုဖခင်နဲ့တကိုင်းတည်းထားတဲ့ဆိုတာကအကြောင်းမဲ့ထားတာမဟုတ်ဘူးအဲ့မဲ့တန်ကျေးဇူးကြီးမှလို့မပြေမမိအောင်ထားတာပါဒါကကျွန်တော်ဒီတလောက်ပြောပြတာပါကျွန်တော်တို့ကမိဘတွေကိုကာယကံဝစီကံ မနောကံတွင်နဲ့ပြမမိကြတယ်တရားပြည့်တွေချေဖို့မိဘတွေထံမှာဝန်ချတောင်းပန်ရမှာပါလက်ရှိထင်ရှားရှိနေတဲ့အတွက်ဥကြောကံကောင်းပါတယ်မိဘတွေကိုဝန်ချတောင်းပန်လိုက်ပါဒါမိဘတွေကိုကျေးဇူးဆက်တာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဥကြောဝန်ချတောင်းပန်ဘွယ်ကိုစနေတကျစီစဉ်ပါမိဘကလည်းခွင့်လို့ပါလိမ့်မယ်မိဘကခွင့်လို့တဲ့ဆိုတော့ကုသိုလ်ကောင်းမှုပဲပြလို့စာရေးဆရာကပြောပါတဲ့ ဆရာဦးအောင်ဆောင်ဝင်းအတ္တမဒီဟောပြောခြင်းနဲ့ဆရာမောင်မြချောက်တို့ဤစကားများကိုကိုးကားပါတယ်ငါကိုယ်တိုင်ကရွှေမရောက်မှာပါမာကတုကိုပညာရှိကအသင်ကိုမသွန်နဲ့တော့မိတာခါစားတနေ့အတွင်းဘရင်ဖြစ်လိမ့်မယ်လို့ပြောတာမိတာလမ်းညွှန်တာတော့ဟုတ်ပါပြီမာကတုကပညာရှိရဲ့အရေအသွေးကိုမယုတ်ကြည်ရင်လဲလမ်းကြောက်ကတစ်မျိုးတစ်ဖို့လွဲကျော်သွားနိုင်ပါသေးတယ် မကတူကပညာရှိလို့မတန်းရင်တောင်မှပညာရှိနိဗ္ဗာန်တထားရမှာမယ်လူဟာပညာမတန်းလို့သူတိမဟုတ်ပညာမပြေဝါလို့ရှိရင်တန်တရားဖြစ်နိုင်တယ်ယူကြည်မှုအားနေတတ်တယ်ဝေဝါတတ်တယ်တပိုင်းကပြန်ကြည့်ရင်လဲကိုကပညာတထားရင်အခြားလူဘယ်လောက်တတ်တယ်လဲဆိုတာကိုသိနိုင်တယ်ပညာရှိကမိကိုယ်သက်ဘဝကိုစွန့်လွှတ်တော်လို့ပြောတဲ့အချိန်မှာတွေ့ဝေနေလို့မရပါဘူး ငါမှာဖောက်တဲ့ကောင်းတွေရှိတယ်နောက်တစ်ကောင်းဆိုရင်ငါဒီတဲ့အများကြီးမျက်မှားသေးကြတယ်အရင်တစ်ကောင်းကပေးထားခဲ့တဲ့အကျွေးတွေကစုံမြသွားမလားဆိုတာမျိုးတွေးနေရင်ကိုယ်တဲ့ဘဝကမတက်တော့ပါဘူးဒီအကျွေးကအင်မတန်အရေးကြီးတယ်လူဆိုတာမူလနေရာမူလအလိုအပ်ကိုစွန့်လွှတ်ဖို့ဒါမှမဟုတ်တနေ့ရရကိုရွှေပြောင်းဖို့ဆိုတာသိကိုဝန်လေးတာအောင်မြင်ကြကြကြီးပွားချမ်းသာတဲ့လူအတော်များများဟာ တဏှာထဲမှာကြောက်ချနေထိုင်လောကန်တာမျိုးမရှိပါဘူးနေရအသိတွေအလောကန်အသိတွေကိုတီထွင်စားသိမှုတွေကိုပြုလို့လိမ့်ရှိတယ်အထွေအခေါ်အသိတွေနဲ့အသိကိုလက်ခံနိုင်တဲ့အရေချင်းတွေရှိတယ်အောင်မြင်ကြကြကြီးပွားချမ်းသာသူတွေအများစုမှာအယွေသုံးခုရှိတယ်နံပါတ်၁သူမလာရင်ကိုကသွားတယ်နံပါတ်၂သူမပြင်ရင်ကိုဘက်ကပြင်တယ်နံပါတ်၃သူမပြောင်းရင်ကိုဘက်ကပြောင်းတယ် ဒီအရွေ၃မျိုးနဲ့ကြေးကြံတာများတယ်သူအလာဆောင်နေရင်အခြေလွန်သွားနိုင်ပါတယ်သူဘက်ကအခြေဆွဲထားသလားဒီအခြေကလည်းထဲသွင်းစဉ်းစားရမယ့်အခြေပါလုပ်ငန်းတိုင်းတော့မဟုတ်ဘူးပေါ့လေအခြေနေကြည့်ပြီးရွေးတာပါသူမပြောင်းရင်ကိုဘက်ကပြောင်းရမယ်ကိုရဲ့ပြေးလမ်းကိုပိတ်ဆို့ထားတဲ့ဆိုရင်ကိုမှပြင်ဖို့လိုအပ်ပါတယ်နောက်ထပ်လမ်းကြောင်းတွေရှာရမှာမယ်ထိတိုင်းမတွင်သေးတဲ့ကိစ္စတွေကို ရှောင်သိမ့်ပါတယ်တဖက်ကထိတိုင်းတွေ့အောင်ဖန်တီးတာကိုကိုဘက်ကအရေးအခြေအနေကြည့်ပြီးကျူးပြင်းပြောင်းလဲရတာမျိုးလည်းရှိတယ်လူငယ်ဆိုတာသွယ်လန်းနေရမယ်ဖြက်လန်းနေရမယ်အခြေမစွဲပါနဲ့လက်ပည့်ဆိုင်မှာစကားကောင်းတယ်လို့အလုပ်မပြေးဘူးရဲ့ချင်းမမှန်ဘူးဆိုရင်ကိုကိုအလုပ်အဖို့အတွက်တော်ဆုံးသွားကြမှာပါရဲ့ချင်းမှာဘုကအင်မတန်အရေးကြီးတယ်မလို့အပ်ပဲနဲ့အခြေမစွဲပါနဲ့ လက်တီလက်ကန်လို့တဲ့အချင်းပွာသွားလိမ့်မယ်ဖောက်သက်တွေကရောက်မလာရင်တောင်ဖောက်သက်ဒေတာကိုကိုကအရောက်သွားရမယ်ကိုအလုံးနဲ့ပတ်သက်တာကိုရှင်းပြရမယ်ဥပမာ graphic designer ဆိုပါစို့ဟိုတယ်တွေကုမ္ပဏီတွေအတွက်နမူနာဒီဇိုင်းတွေဆွဲပြီးပေါင်းပြတာမျိုးပါတပိုင်းကပြန်ကြည့်ရင်လက်ရှိသူတို့ design ထက်ကိုကတန်လွန်အောင်လှူထားတာမျိုးသူတို့ကုမ္ပဏီကိုကိုယ်စစ်ထဲမှာရှိနေတယ်ဆိုတာသူတို့သိခွင့်ရသွားတာပါ အစားပိုင်းမှာဈေးခွက်ရှာဖို့ကလိုပါတယ်မရွေးပဲနေလို့မရပါစကားအရာအသာစီးမယူပါနဲ့လူအများစုကစကားအရာမှာအင်မတန်အသာစီးလုပ်ချင်ကြတယ်ကိုကိုကိုနှိကြပြောဖို့မလိုပါဘူးဒါပေမဲ့တဖက်ကိုနှိကြပြောဖို့လည်းမလိုပါဘူးလုပ်ငန်းမတူအလွှာမတူရင်နှိကြပြောတာမျိုးရှိတယ်အလွှာတူပေမဲ့လည်းနောက်မှရောက်လာတဲ့အသိတွေဆိုရင်နှိချင်ကြတာတွေရှိတယ် အပြန်အလှန်လေးစားမှုမရှိတာဟာအလို့ကျဲပြီးပညာရေးစနစ်နဲ့
ကြည့်ပြလာရလို့သာဖြစ်တယ်တချောင်းဆွဲတလန်းသွားစိတ်တန်းတွေကြောင့်စကားအယားမှာအသာစီးပြောချင်ကြတယ်ဘုမအရှိတိုင်ပြောရင်အထင်သေးသွားမလားဆိုပြီးစကားအယားမှာအသာစီးနဲ့ပြောတတ်ကြတယ်အသာစီးနဲ့ပြောချင်တဲ့စိတ်များလေးလေးမဟုတ်တဲ့တွေကိုလုံးကြံပြီးပြောရလေးလေးပဲမရှိတာကိုအငှားကြွားရလေးလေးတပတ်လူကလည်းစကားအယားမှာအသာစီးကပြောတယ်စကားပြောပဲကလည်းအားကြမ်းမကန် အသာစည်းကပြောတယ်ပြောရင်းနဲ့စကားလမ်းကြောင်းကပြောင်းသွားတယ်စကားလမ်းကြောင်းပြောင်းသွားတော့ပဏိပက္ခတွေ့စီကိုရောက်သွားတာကများတယ်ပညာသိရင်ပညာနဲ့ပတ်သက်ပြီးအသာစည်းကပြောချင်တယ်ရာထူးသားရင်ရာထူးနဲ့ပတ်သက်ပြီးအသာစည်းကပြောချင်တယ်ငွေကြေးသားရင်ငွေကြေးနဲ့ပတ်သက်ပြီးအသာစည်းကပြောချင်တယ်ငွေကြေးသားရင်ငွေကြေးနဲ့ပတ်သက်ပြီးအသာစည်းကပြောချင်တယ် နာမျိုးကတာမလူမှုပန်းဝန်းကျင်မှာမဆိုထားနဲ့အရာရှိအတိုင်းဝိုင်းပညာတတ်အတိုင်းဝိုင်းစံပေအတိုင်းဝိုင်းမှတော့ရှိတယ်လူတယောက်ရဲ့အစေအတန်းဆိုတာသူပြောတဲ့စကားထက်ကနေလေဟပြဆုံနေတာပါတပည့်လူကိုနှိမ့်ချပြောလိုက်တာနဲ့ကိုသိကမြင့်တက်လာတာမှမဟုတ်ပဲပညာတတ်အတိုင်းဝိုင်းတောင်မှဒီလိုဆက်ဆံရေးတွေရှိတယ်ဆိုတာလက်စားချက်မှုကြောင့်ဖြစ်လာတာပါမြန်မာနိုင်ငံကိုပဲကြည့်ပါ အင်္ဂလိပ်ခဲမှာအုပ်ချုပ်သူကအင်္ဂလိပ်လူမျိုးချားဆိုတော့ပို့တောင်ခွဲကြတယ်ပို့တောင်နှိပ်ချတယ်ဒါပေမဲ့ဘိုချိုးအောင်ဆန်းလို့လူကြတော့နောက်ပိုင်းမှာဘလို့လေးစားတန်ဖိုးထားတယ်လဲစဉ်းစားစရာပါဘိုချိုးအောင်ဆန်းကသူရဲ့ကောင်းလေဘိုချိုးအောင်ဆန်းရဲ့တန်ဖိုးကိုအင်္ဂလိပ်ကသီးလို့တန်ဖိုးထားဆက်ဆံတာပါလောလာရဲ့ရပြည်တဲ့နောက်ဒီမိုကရေစီခေတ်ရောက်တော့လူအချင်းချင်းခွဲခြားဆက်ဆံခြ
ကလေးခဲတဲ့တော့ပူဆိုးရွာခဲတယ်ယနေ့ခဲကိုပြောရမယ့်ဆိုရင်အသွင်ကူးပြောင်းခဲတဲ့ကာလဖြစ်စဉ်အပြင်ကစင်ကလာဖြစ်စဉ်မှာနိုင်ငံတိဆောက်ရတာဟာအမေတန်ကဲကဲသိမ်မွေးတယ်ဒီလိုအခြေအနေမှာခွဲခြားဆက်ဆံမှုတွေနဲ့အခြေအနေအရာရဟာအာနာရှင်အဆက်ဆက်ရဲ့လူမှုဆက်ဆံရေးလက်ကျန်အခြေအနေလို့ဆိုရမှာပါနိုင်ငံတိုင်းနိုင်ငံဟောပြောတိုးတက်နေပြီတင်းရဲ့အချမ်းနေပြီဆိုတဲ့အခြေအန
Abiana Liza Tabu Taba. Then the Boga Shidi. Pinyale she is so de Zagaha. Pinya Shiga Magadugu. Liza Tabu Taraba. Naga Pinya Shibe. Nago Ago di Lada. Acha Agoza Mishibu. Nakuin de Yogi. Tikago Neta Umaso de Semishiba. Ludia Koguin de Yalai. Pinya Piada Jade. Tema Boga Shide. Pinyale Shide Sudaha. No paper is a gum yum hoba. Maga do ye loya, a bio asso. Any attend we gani, dine body. Pinya she soda, below lum yogoma, meti mami masasamba. Pinya she codega. Maga dugu, pinya la she is so de sagane, chimonchia. Emetama lane body. Lua po esima, abiana liza tampo tamu shiye. Uya santa pogo, ti pomuleba. Luda Udea Santa Pogum Matida Adwe Abiana Tenimu, Mayashi Naiba Abiana Liza Muga, Tego Ye Jibade Naga Dejide Naga Yadujide Naga Nguiji Chanale Nago Ayo de Bayama Sude Abada Samudejo Santa Po Amago Mayashi Kachimpe Achene Epan Josu Kebade Adejibe Me Ba Ye Chema Mishida Lugo Liza Tampo Tamune She dat in Muma, Mayuido Subja Chemiane, Yalama, Santa Puri Piosuma, Ticha Bade, Jidugo, Liza Yame, Tampo Tayame, Takada, Lo de Bade, Ludiago, Tampo Tare, Tampudi, Liza Lina, Muri Gado, Shi Yamaba, Dodole, Adada, Gibi, Aye Chim Bidu del Pinime, Dilua, Aye Chen Shida, Lungarigo, Sima Kakwemesui, Beluma Mapina de Ayaba. Totole, Lumu Pawanjima, Dilo Ache Neduga and Yajiba. Ada Chilo Sodate, Yato Jidode, Mwiche Chana Duriga, Piware, Aye Chimishibe, Sima Kakwede Akama, Popio Ditala, my Popio Damu, Toda Ditala, Matode Damuri, Shila Bade. Midazu Tsumada, Eta Uzi, Sima Kakwamu Nyatiye,
ตอนนี้มีด้วยเนี่ยไม่จะแค่น่าสุดเลยสักการ์มยาดาเลยจูยาดับบาร์เลยตอนนี้มีด้วยก็ลุงเงินลุงเดินสุดอ่ะแค่ไหนอันนี้ตัวทำมีทำไปไหมมีบ้าด้วยก็แค่อันนี้แค่ตัวเนี่ยแค่ก็ไม่ใช่ปีอะไรอาคามาสุดยอดสุดเลยจ้าฮัตดันตัวพี่นี่บาร์เลยลูกอ่ะพูดสิในการที่ในการมาเลยลาดูบาร์ไปในการก็โอ้โหได้ของสองหมู่มาซีมาค้าขึ้นหมู่ก้าวมาอาเจนี่อายาโก้ไม่ใช่มาพี่มา ในการพบเจอตัวเดียวมาบ้างอาทิตย์ช้าสงการอ่ะพี่อาลันลิซันตันพูดทำมุกันนี่เดี๋ยวชิ้นสิ่งอะไรได้ดีกว่าพอทุกทีลุงมาเนี่ยมันพิมพ์มาด่าเอาเงินจ่อจ้างที่บ้านช้าด่าลามาบ้าง